အနာတမီနဲ့ပတ်သက်ပြီးတော့မှရရှိလေ့ကျင့်ထားတယ်ဆိုရင်ကျွန်တော်နောက်ဆုံးအဆင့်အနေနဲ့ကျွန်တော်အိမ်မက်ထဲမှာခဏလေးမှတ်လိုက်ရတဲ့လူတယောက်ရဲ့မျက်နှာတနည်းအားဖြင့်စိတ်ကူးထဲမှာတွေ့လိုက်တဲ့လူတယောက်ရဲ့မျက်နှာတနည်းအားဖြင့်သူများပြောပြရတဲ့လူတယောက်ရဲ့မျက်နှာကိုကျွန်တော်လက်တန်းလက်လွတ်တန်းကိုမှ any possession possession အမျိုးမျိုး view အမျိုးမျိုး shoot out အမျိုးမျိုးကနေပြီးတော့မြင်ရတဲ့ပုံစံကိုအလုံးစုံရေးဆွဲနိုင်မှာဖြစ်ပါတယ်ဒီလိုရေးဆွဲနိုင်ဖို့အတွက်လေ့ကျင့်ရမယ့်အချိန်ကတော့အရင်မကြပါဘူးအလုံးစုံ၈နှစ်လောက်ပါဗျာစားပါကျွန်တော်ဗီဒီယိုစားလိုက်အောင်ဗျဗီဒီယိုစခင်ထုံးတဲ့နိုင်ပဲကျွန်တော်ရဲ့ channel ကိုခုမှစပြီးရောကြည့်ရှုနေတဲ့သူတွေပါလို့ဆိုရင်တော့ subscribe button လေးကိုနှိပ်ထားပြီးတော့ငါဗေးနာကမိုဒီတဲလေးပါနှိပ်ထားပေးလို့ရပါတယ်ဗီဒီယိုကြည့်တိုင်းမှာကျွန်တော်အားပေးခြင်းလေဆိုရင်တော့သိရမလား VPN လေးဖွင့်ပြီးရောကြည့်ရှုပေးလို့ရပါတယ်ခင်ဗျာပထမဆုံးမျိုးလုံးအနေနဲ့ကကျွန်တော်အရှိကလက်ဆင်မပြခဲ့ပြီးသားဖြစ်တဲ့အရှိတရမြင်ရတဲ့မျိုးလုံးရဲ့ပုံအိုင်ဘောပေါ်မှာအခြေခံပြီးတော့မှအင်ရစ်မြေဝန်ဖြူပဲမြက်ဆန်ခေါနီယာမြေကြီးတော်တို့ကိုပြင်လဲပြီးတော့မှရေးဆွဲဖော်ပြပြမှာဖြစ်ပါတယ်။ဒါကကျွန်တော်အရှိကပထမအသင်ခန်းသားမှာပြောခဲ့ပြီးသားဖြစ်တဲ့အတွက်အဲ့တော့ကျွန်တော်ဒီမှာရှင်းပြမှာမဟုတ်တော့ဘူး။အမြန်လေးပဲရှင်းရှင်းလေးပြီးတော့ဆွဲလိုက်ပါတော့မယ7တဲ့ကနေပြီးတော့မှကျွန်တော်အပေါ်အနှဲငယ်မော့ပြီးတော့မှမျက်လုံးပဲဗျာကျွန်တော်အိုင်ဘော်ကြီးပဲမော့ပြီးတော့မှအပေါ်လန်ပြီးတော့ကြည့်သွားတဲ့ပုံစံမျိုးအဲ့လိုမျိုးမော့သွားတဲ့အခါမှာဆိုရင်အရင်ဆုံးအလွယ်တကူမှတ်ရမယ့်အရာကဘယ်နေရာကိုမော့သွားလဲဘယ်နေရာကိုစောင်းသွားလဲဆိုရဲမြင်ကြအောင်ကျွန်တော်ကစပြီးတော့မှဆွဲလိုက်တဲ့မြင်ခုံအဲ့ဒါကကျွန်တော်အပေါ်မော့တာဖြစ်တဲ့အတွက်ကျွန်တော်စက်ဝိုင်းမှာမေဂျာမိုင်နာဝင်ရုံးနှစ်ခုရှိရဗျာအဲ့ဒီမေဂျာမိုင်နာဝင်ရုံးမှာကျွန်တော်အလဲကောင်မှာဖြတ်နေတဲ့ဝင်ရုံးတစ်ခုကအပေါ်ကိုမော့ပြီးတော့မှကွေးသွားတာဖြစ်တဲ့အတွက်အဲ့မော့သွားတဲ့ပိုဆက်ရှင်ကိုအရင်ဆုံးစပြီးတော့ရေးဆွဲမှဖြစ်ပါတယ်ရပြီဆိုရင်ကျွန်တော်တို့အဲ့ဒီရဲ့မြင်းကွေးရဲ့အလဲကောင်ကနေဖြတ်ပြီးတော့မှနောက်ထပ်မြင်းမတစ်ခုထောင်ပြီးတော့မှရေးဆွဲလိုက်မယ်ရသပြီဆိုရင်ကျွန်တော်တို့ဒီအတွင်းဘက်မှာရှိနေတဲ့ဒီမျက်ဝန်းကအပြင်ဘက်စဝိုင်းကြီးရဲ့သုံးပုံတစ်ပုံစာရှိရမယ်ဒါပေမဲ့ကျွန်တော်တို့ဒီမှာမျက်လုံးကအပေါ်မော့သွားတာဖြစ်တဲ့အတွက်အဝိုင်းပုံစံမတွေ့ရတော့ဘဲနဲ့ဘဲဥပုံစံတွေ့ရတယ်ဆိုတဲ့အခြေခံအချက်ကိုလည်းထပ်ပြီးတော့တီးရမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်3ဘိုင်း2ဘိုင်း3ပုံတပုံစာအကွာဝေးနေရာမှတ်ပြီးတော့မှဘဲဥပုံစံလေးပြန်လည်ပြီးတော့မှရေးဆွဲပေါ်ပြလိုက်မှာဖြစ်ပါတယ်။ကွေးထားတဲ့မြင်းကြောင်ရှိတယ်။အဲ့တော့အခုကျွန်တော်ကလန်ဖြက်အတဲဆွဲထားတဲ့မြင်းကြောင်တူတူလေးကဒါကိုဗဟိုပြုတ်ပြီးတော့မှအပေါ်နှစ်ယောက်ကိုအဝိုင်းကိုညီအောင် equal ဟိုဘက်ကအဝိုင်းနဲ့ဒီဘက်ကအဝိုင်းနဲ့ညီအောင်ပြန်ပြီးတော့မှညှိပြီးတော့ရေးဆွဲရမယ်။အဲ့ဒီကွေးထားတဲ့မြင်းကြောင်နဲ့ကျွန်တော်အခုဒီမှာဒုတိယမြောက်ဆက်ဝိုင်းဆွဲဖို့တဲ့စင်တာမှတ်ထားတဲ့မြင်းကြောင်အဲ့ဒီကုရဲ့ဂျာမှာကျွန်တော်တို့ရဲ့ဖြူပယ်ဆိုတဲ့မျက်စံလေးကပြန်ပြီးတော့မှတည်ရှိနေရမှာဖြစ်ပါတယ်အလွယ်ကူဆုံးနဲ့အယိုးရှင်းဆုံးပါပဲအော်ဒါရပြီဆိုရင်တော့ကြံတဲ့ကျွန်တော်တို့ highlight တွေတုံးတွေကိုဆက်လက်ပြီးတော့မှချေပေးမှာဖြစ်ပါတယ်အော်အလွယ်ကူမှတ်ထားမယ့်ဟာကပထမဆုံးဆင်းမှာမော့ရယ်ကွေးရယ်စောင်းတယ်အဲ့ဒီမြင်းကြောင်ဘယ်နေရာကိုကွေးသွားလဲကွေးသွားရဆိုရင်ဆက်ဝိုင်းရဲ့ပုံစံပြောင်းသွားမယ်ဘောလုံးတစ်လုံးမှာကျွန်တော်တို့ဒီခွင့်နဲ့ပတ်ထားလို့ရပါဗျာတက်တဲ့မြင်းရယ်တော့အဲ့မြင်းကြောင်တွေကဖျောက်နေတယ်အပေါ်မော့ပြီဆိုတာနဲ့အဲ့ဒီအလေကောင်မှရှိတဲ့ဝင်ရိုးမေဂျာမိုင်နာဝင်ရိုးရှိတယ်အဲ့ဒီဝင်ရိုးတစ်ချောင်းကအပေါ်မော့ပြီဆိုတာနဲ့ကွေးသွားမယ်အောက်ကိုဆိုင်အောက်ကိုကွေးမယ်ဗျာအဲတက်တဲ့ထောင်ပြီးတော့မှစောင်းနေဆိုရင်ဘယ်ညာလို့ပြန်ပြီးတော့ကွေးမယ်အော်အဲ့ဒီသဘောပဲပေါ့ဒီတတိယမြောက်ပုံကပေါ်လဲမော့သွားတယ်လို့ဘယ်ဘက်ကိုအနှဲငယ်စောင်းပြီးတော့မှရွှေ့သွားတဲ့ပုံစံအဲ့တော့ကျွန်တော်အပေါ်မော့တာတစ်ခုတည်းမဟုတ်ဘဲနဲ့နှစ်ခုအမြင်နှစ်ခုပါလိုက်ပေါ့ဗျာအော်ကျွန်တော်အရင်ဆုံးမှလိုအပ်မဲ့ဟာရိုးရှင်လေးပဲစောင်းဝိုင်းတစ်ခုစပြီးတော့ရေးဆွဲလိုက်စောင်းဝိုင်းရပြီဆိုရင်အလေကောင်မှဝင်ရုံနဲ့ကြောင်းထက်ပြီးတော့ပြီဆိုရင်ကျွန်တော်ကိုယ်နဲ့ကပြောခဲ့လို့ပဲဘယ်ဘက်ကိုစောင်းသွားလဲဆိုတာကိုအရင်ဆုံးစပြီးတော့ရှာမယ်စောင်းသွားတဲ့ပုံစံမှာဆိုရင်သူ့ရဲ့ဒီမျက်ဝန်းအဲ့ဒါကဘယ်ဘက်ကိုရွှေ့သွားဆိုတာကိုကြည့်မယ်အဲ့ဒီမျက်ဝန်းရွှေ့သွားတဲ့ဘောအခြေခံပြီးတော့မှကျွန်တော်တို့ကအကွာအဝေးကိုမှတ်စာပြီးတော့မှဒီမြင်းကွေးစပြီးတော့မှစောင်းအောင်ထည့်မယ်ရပြီဆိုရင်ကျွန်တော်တို့ကိုယ်နဲ့ကအတိုင်းပဲမြင်းကွေးရဲ့အလေကောင်းတွေဖြတ်ပြီးတော့မှထောင်ရဲ့မြင်းတစ်ချောင်းဆွဲလိုက်မယ်အဲ့ဒါရပြီဆိုရင်အတွင်းဘက်ဆက်ဝိုင်းကအပြင်ဘက်ဆက်ဝိုင်းရဲ့သုံးပုံတစ်ပုံရှိရမယ်ဒါပေမဲ့သုံးပုံတစ်ပုံမှာကဘဲဥပုံစံပြန်ပြီးတော့ထပ်မဖြစ်တဲ့အတွက်သုံးပိုင်းတစ်ပိုင်းအကွာအဝေးနေရာမှာမြင်းပြောင်တစ်ချောင်းဆွဲထားတယ်မြင်းဖြောင်းကိုဗဟိုပြုတ်ပြီးတော့မှဘဲဥပုံစံလေးဆက်လက်ပြီးတော့မှရေးဆွဲလိုက်ပါမယ်ဘဲဥပုံစံဆွဲတဲ့အခါမှာဆိုရင်အဲ့ဒီမြင်းဖြောင်းရဲ့အပေါ်နဲ့အောက်နဲ့ကိုညီအောင်ညှိပြီးတော့မှမျှပြီးတော့ရေးဆွဲပြရအောင်ဖြစ်ပါတယ်အဲ့မြင်းဖြောင်းနဲ့ကျွန်တော်တို့ဒီကွေးသွားတဲ့မြင်းကွေးအဲ့ဒီနှစ်ခုရဲ့ကြားမှာတော့ဖြူပဲလို့ခေါ်တဲ့မျက်စံပြန်ပြီးတော့မှတည်ရှိနေအောင်ဖြစ်ပါတယ်။ဟောဒါရပြီဆိုရင်တော့ကျွန်တော်တို့အထဲမှာ highlight တွေထုံးနေပြန်ပြီးတော့မှထည့်ရအောင်
ဖြစ်ပါတယ်ဒီ၄ခုမြောက်ပုံစံကရှိရဆွဲသွားတဲ့၃ခုထက်နောက်ထပ်ဆင့်ထပ်ပြီးတော့ဒါနောက်ဆုံးဆင့်လို့ပြောလို့ရတယ်ပေါ့စောင်းသွားတယ်မော့သွားတယ်ဆိုတဲ့ပုံစံပဲမလဲသေးဘူးဗျာသူကျတော့၃ဆင့်ဖြစ်တော့မှာမျက်လုံးကဘယ်ဘက်ကိုစောင်းသွားမယ်အပေါ်မော့သွားတယ်အခုကျတော့ကျွန်တော်တို့ဒီအလဲကောင်ဝင်ဟိုးကိုဖြတ်ပြီးတော့မော့တာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီဘီးတစောင်းပိုဇက်ရှင်ကနေပြန်ပြီးတော့မြင်ရတဲ့ပုံစံမျိုးဗျာအော်သူကျတော့အဆင့်၃ခုပါတဲ့ပုံစံမျိုးပြန်ပြီးတော့ဖြစ်သွားတာဗျာအယူအဆကိုပို့ပြီးတော့တတိထားပြီးတော့မှရေးဆွဲပြရမယ်အသေးနဲ့ပြပြီးဆိုရင်ဟိုဘက်မှာကျွန်တော်အပုံချမ်းအကြီးထပ်ပြီးတော့ရှင်းပြပြပါမယ်အရင်ဆုံးမှာမျက်လုံးကဆောင်းရဖြစ်တဲ့အတွက်ဆောင်းရတဲ့ပုံစံကိုစပြီးတော့ရှာမယ်လန်ပြီးတော့မော့သွားတာဖြစ်တဲ့အတွက်အလဲကောင်မှာဖြတ်နေတဲ့မြင်းကလည်းဒဲမဟုတ်တော့ဘဲနဲ့ခုံပြီးတော့မှအပုံကိုကွေးတက်သွားမယ်အဲ့လိုနှစ်ခုစုံတဲ့နေရာမှာကျွန်တော်ပြန်ပြီးတော့မှအထက်က iris ဖြစ်တဲ့မျက်ဝန်းကိုစတင်ပြီးတော့မှရေးဆွဲဖော်ပြမှာဖြစ်ပါတယ်အခုကျွန်တော်ဆွဲထားတဲ့အခုံလဲသွားတဲ့နေရာပေါ့အဲ့နေရာမှာလဲသွားတဲ့ပုံစံကမြင်းဖြောင်းလေးစတင်ပြီးတော့မှဆက်လိုက်မယ်အတူလေးဟောဒီဆက်သွားတဲ့မြင်းဖြောင်းကအကွာအဝေးဘယ်လောက်ရှိရမလဲဆိုရင်ကျွန်တော်တို့အပြင်ဘက်ကဆော့ဝိုင်းအကြီးရဲ့၃ပုံတစ်ပုံစာအပေါ်နှင်းရောက်ကိုမျှပြီးတော့မှဆက်မှာပြီးတော့ဆိုရင်အဲ့ဒီမြင်းဆက်ထားတဲ့အတူလေးကိုကန်းလန်းဖြတ်ပြီးတော့မှနောက်ထပ်တစ်ချောင်းပြန်ပြီးတော့မှဆက်လိုက်မယ်ဟောဒါဆိုရင်ကျွန်တော်တို့ဒီမှာအတွင်းဘက်က iris မျက်ဝန်းရေးဆွဲဖို့အတွက်အဝိုင်းရဲ့နေရာစတင်ပြီးတော့ရရှိလာမယ်ရရှိပြီးတော့ကျွန်တော်တို့ဒီစောင်းနေတဲ့မြင်းကိုဗဟိုပြုတ်ပြီးတော့မှကိုယ်ဘက်ဒီဘက်ကိုဘဲဥပုံနဲ့ညီအောင်ပြန်ပြီးတော့မှရေးဆွဲပြရမှာဖြစ်ပါတယ်။တဘောတရားပထမဆုံးအဆင့်ပေါ့။ဟောဒီဘက်မှာကျွန်တော်အဲ့ဒါကိုမှတုံးနေမထဲတော့ပဲနဲ့ဒီအဝိုင်းကွင်းလေးတွေတည်တန်းထပ်ပြီးတော့မှရှင်းပြပေးမယ်။ဟောရင်တော့ကျွန်တော်တို့ဗျာဒီအိုင်ဘောဆာပြီးဆွဲတယ်။အိုင်ဘောဆွဲပြီးဆိုရင်ကျွန်တော်တို့အခုမျက်လုံးကအပေါ်မော့မှာစောင်းမှာဖြစ်တဲ့အတွက်ဒီမော့တဲ့စောင်းနဲ့အဝိုင်းပေါ်မှာပါရှိနေတဲ့ perspective line တနည်းအားဖြင့်ကျွန်တော်တို့ဒီဆက်လုံးကိုပတ်ထားတဲ့မြင်းချောင်းမိကြမိုင်းနာဝင်ရောအဲ့ဒါတွေကကျွန်တော်တို့ဒီမော့ရတာဆောင်းတာဖြစ်တဲ့အတွက်စတင်ပြီးတော့မှကွေးမယ်ကျွန်တော်တို့ဒီမှာထပ်ပြီးရောထည့်ထားတဲ့ဒီ line တွေကအဲ့ဒါကစန်တာ line ဝင်ရောမဟုတ်တော့เนาะကျွန်တော်ကွေးနေတဲ့မြင်းချောင်းကအခုဝင်ရောဘာကြောင့်လဲဆိုရင်ကျွန်တော်တို့ကမော့ရဲဆောင်းတာဖြစ်တဲ့အတွက်ဝင်ရောတွေကအကုန်လုံးကွေးပြီးတော့မှမြင်နေရမယ်အဲ့တော့ကျွန်တော်တို့မျက်စံရေးဆွဲဖို့အတွက်ကမျက်ဝန်းလိုတယ်အဲ့မျက်ဝန်းကအဝိုင်းကိုစပြီးတော့ပြန်ရှာရမယ်ရှာဖို့တက်ဆိုရင်ကျွန်တော်တို့ဒီဆွဲထားတဲ့အဝိုင်းပြင်ဘက်ကအဝိုင်းက၃ပုံတစ်ပုံစာမျက်ဝန်းကပြန်ပြီးတော့မှတရှိနေရမယ်အဲ့ဒီ၃ပုံတစ်ပုံရေးဆွဲဖို့တက်ဆိုရင်ဆောင်းပြီးတော့မှလဲသွားတဲ့အဝိုင်းရှိရပေါ့အဲ့ဒီဝိုင်းကနေပြီးတော့မှကျွန်တော်တို့အခုဖြတ်သွားတဲ့ဒီစုံချက်ရှိရဲ့နေရာလေးအဲ့ဒီနေရာလေးကနေဗဟိုပြုပြီးတော့မှအပေါ်နဲ့အောက်နဲ့ကို၃ပုံတစ်ပုံစာအကွာဝေးရဲ့တဝက်တဝက်စီကိုမှတ်ပြီးတော့မှနေရာချမယ်ချပြီးတော့ကျွန်တော်အဲ့ဒီ12ခုကိုစတင်ပြီးတော့မှမြင်းဖြောင်းလေးဖော့ဖော့လေးနဲ့ထားပြီးတော့ဆက်လိုက်မယ်ဆိုရင်ဒုတိယမြောက်အဝင်းကဝင်ရိုးတစ်ခုဆိုရင်မမှားဘူးပေါ့ဗျာအဲ့ဒါကိုကိုစားပြုပြီးတော့မှဆက်လက်ပြီးတော့ပုံစံပေါ်လာမယ်ရပြီဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့အကျယ်ကိုပြန်လည်ပြီးတော့မှထက်ချအောင်မယ်ကျွန်တော်တို့ကဒီမှာကျွန်တော်တို့အခုရေးဆွဲထားတဲ့မြင်းဖြောင်းအတူလေးရဲ့အလဲကောင်စုံချက်ကအပေါ်မှာအကွာအဝေးတစ်ခုရှိတယ်အောက်မှာအကွာအဝေးတစ်ခုရှိတယ်အဲ့ဒီအကွာအဝေးရဲ့အညီတိုင်းအခုကျွန်တော်တို့ဒီကန်လန်းဖြတ်ဆွဲထားတဲ့မြင်းချောင်းအခုံးမှာနောက်ထပ်အကွာအဝေးမှတ်ပြီးတော့မှမြင်းဖြောင်းလေးဒီချောင်းကန်လန်းဖြတ်ပြီးတော့ဆွဲလိုက်မယ်ဆိုရင်ဒါကျွန်တော်တို့အထဲမှာရှိနေတဲ့ iris လို့ခေါ်တဲ့ဒုတိယမြောက်အဝိုင်းရဲ့နေရာကိုစတင်ပြီးရမယ်ရပြီဆိုရင်ကျွန်တော်တို့အဲ့ဒီထိတ်လေးတွေကိုပတ်ပြီးတော့မှအဝိုင်းပုံစံဘဲဥပုံစံပြန်လည်ပြီးတော့ဆက်လိုက်မယ်ဆိုရင်တော့မြဝုန်းကဲ area မြဝုန်းကဲအနာကိုဆက်လက်ပြီးတော့ရရှိမှာဖြစ်ပါတယ်အဲ့တော့ဒီ Andrew Lumit သဘောတရားနဲ့စင်နာဖြစ်တဲ့အတွက် Andrew Lumit ကြတော့ဗျာ3ပိုင်း2ပိုင်းတိယူတယ်သူကြတော့3ပိုင်း2ပိုင်းနဲ့ယူတယ်အဲ့ဒါပဲကွာပါစင်နာကောင်းလို့ဒီပါပဲတကူးတတိထားရမယ့်အရာကကျွန်တော်တို့ဒီမြင်းဖြောင်းဆွဲထားတဲ့မြင်းချောင်းလေးတွေအဲ့ဒီမြင်းဖြောင်းဆွဲထားတဲ့မြင်းချောင်းလေးတွေကအပေါ်ထောင်နေတဲ့မြင်းချောင်းရဲ့ကန်လန့်ဖြတ်နေတဲ့မြင်းချောင်းရဲ့အဲ့ဒီမှာကွာနေတဲ့အကွာဝေးတွေက၄ခုစလုံးကတညီရဲဖြစ်ရပါမယ်တညီရဲဆွဲရပါမယ်ကျွန်တော်တို့ဒီပြောင်းွားလို့ပူရှည်သွားတာပူတူသွားတာဖြစ်လို့မရအောင်ကျွန်တော်အခုဒီမှာများထိုးပြီးတော့အကွေလေးပါပြထားတယ်ပြောချင်တာကဒီမှာ equal ပါပြထားတယ်ဆိုတာကအကုန်လုံးကအနာထွက်သွားတဲ့ဒီစုံချက်ခုံသွားတဲ့နေရာကနေပြီးတော့မှအပေါ်နဲ့အောက်နဲ့အကွာဝေးဘေးနှစ်ခုအကွာဝေးအဲ့ဒါက၄ဘက်စလုံးညီရမယ်အဲ့ဒီ၄ဘက်စလုံးအညီညှိပြီးတော့မှကျွန်တော်တို့ကဆက်ဝိုင်းပြန်ပြီးရေးဆွဲမှာအဲ့တော့မြင်းဖြောင်းနေနဲ့ကျွန်တော်တို့ဒီမှာခုနကခုံသွားတဲ့ line တွေရောက်ပြီဆိုရင်အတွင်းဘက်မှာဒီအခုံးနဲ့အဖြောင်းနဲ့ဂျာထဲမှာဖြူပဲလို့ခေါ်ရဲမျက်စံပြန်ပြီးတော့မှတီရှိနေရမှာဖြစ်ပါတယ် perspective သဘောတရားတွေကိုနားလည်သင်လဲဆိုတာအခုဒီလို lesson တွေကိုလိုက်ပါရေးဆွဲတဲ့အချိန်ကြရင်တော့အဲ့ဒီအခြေခံတွေကိုတေချာမကြည်ညက်ထားဘူးဆိုရင်ခေါင်းခေါင်းကြီးလဲနေလေးပုံပဲပါတည်ရမလားအော်ကျွန်တော်ခြေလက်ပဲလဲပြီးတော့မှဟိုနားမလဲဒီနားမလဲလို့ဖြစ်သွားပါလိမ့်မယ်အော်တေချာလေးတော့ basic level ပိုင်းတိုင်းပြီးဆိုတော့မှဒါဒီကျွန်တော်တို့ anatomy ဘိုင်းကိုထပ်လက်ပြီးတော့မှလေ့ကျင့်ဖို့ကျွန်တော်ကတော့အကြံပေးချင်တယ်ပေါ့နော်ကျွန်တော်အခုဒီပုံမှာကတော့မျက်လုံးကအောက်ဘက်ကိုစိုက်ကြည့်မယ်ပြီးတော့အနေငယ်စောင်းမယ်အဲ့တော့မှကျွန်တော်တို့ကဒီလိုတောင်းနေရနေလို့မြင်နေရတဲ့ပုံစံပေါ့ဗျာ၃ဘက်ပြီးတော့ရင်ကျွန်တော်တို့ဒီရှူတောင်း၃ခုရှူတောင်း၃ခုကနေမြင်နေရတဲ့ပုံစံမျိုးစုံသွားတော့ point တစ်ခုပဲစုံသွားတာလဲစောင်းနေဒါပေမဲ့ကျွန်တော်တို့မြင်ရတဲ့လူရဲ့အမြင်နေရာ position ကပြောင်းသွားတာ
ဆော်ဝိုင်းရဲ့အလေဘုံတက်တဲ့မှာနောက်တဲ့ဒီ iron race ကအလေဘုံနဲ့မတန်းတော့ပဲနဲ့နေရာရွေ့ပြီးတော့မှသူရှိကျင်တဲ့နေရာကိုပြန်ပြီးတော့ရှိနေရဗျ။အော်ဒီလိုမျိုးသင်္ကန်းသားတွေကတကယ်ကျွန်တော်ပြောမယ်ဆိုရင်ဒီ360ပတ်ချလေးကိုဗျာဘယ်လိုပဲအန်နီပုံစံရှင်ဘယ်လိုပဲဖြစ်ဖြစ်အဲ့လိုမျိုးကိုကပြန်လည်ပြီးတော့ရေးဆွဲနိုင်နေရမှာ။ကျွန်တော်ဒီမှာလောက်ချင်းပြနေရဆိုတာကလည်း technique ဆိုတဲ့ဒီဆွဲနီးနီးလန်းကိုသင်တာထက်ဘယ်လိုမျိုးဆွဲလို့ရတယ်ဆိုတဲ့ဒီသဘောတရားကိုအများကြီးပြောပြနေဆိုတာကကိုယ်ကိုယ်တိုင်အများကြီးတွေးပြီးတော့မှသုံးသိနေတာရောဘယ်လိုပဲဖြစ်ဖြစ်ပြန်ပြီးတော့ရေးဆွဲဖို့တဲ့အစီအပြောင်းပေါ့ဗော။အဖက်ကိုဆောင်းနေမျိုးလုံးကဒီလဲွားဖြစ်တဲ့အတွက်အဲ့တော့လဲွားတဲ့မြင်းကဆောင်းွားတဲ့မြင်းကစတယ်မယ်ပြီးတော့အဲဒီစုံတဲ့နှစ်ခုရှိတဲ့နေရာမှာကျွန်တော်အမြဲတမ်းမှတ်ထားမိတာကထောင်နေတဲ့ဝင်ရိုးကွေးနေတဲ့ဝင်ရိုးအဲ့ဒီရဲ့ကျွန်တော်တို့ဒီမှာအပေါ်နေအောင်အဲ့ဒီအပေါ်နေအောင်ကဘယ်ကနေယူသွားလဲဆိုရင်ကျွန်တော်တို့ဒီအလဲကောင်မှာစုံသွားတဲ့မြင်းကနှစ်ခုစုံသွားတဲ့နေရာအဲ့ဒါကိုဗဟုပြုမယ်အပေါ်နေအောင်ထဲမှာကျွန်တော်တို့ဒီသုံးပုံတစ်ပုံစာအကွာဝေးမှန်းပြီးတော့မှအဲ့မြင်းကြောင်ရဲ့အပေါ်နေအောင်ကိုညီအောင်အကွာဝေးမှန်းမယ်ပြီးတော့မြင်းကြောင်တစ်ချောင်းအတူလေးစားပြီးတော့ဆွဲချမယ်လဲပြီးတော့မှဝိုက်ပြီးတော့ကွေးနေတဲ့မြင်းကြောင်အဲ့ဒါကိုဟုတ်တယ်ဒီထောင်နေမြင်းချောင်းရဲ့အကွာဝေးတိုင်းပဲဒါပါတော့ထောင်နေမြင်းချောင်းကဗျာ2စင်တီမီတာရှိရဆိုရင်ဒီလဲနေမြင်းချောင်းကလည်း2စင်တီမီတာရှိရမယ်ဒါမျိုးပေါ့အဲ့လိုမျိုးပြန်လဲပြီးတော့မှချက်ချေကလေးဝင်ရုံနှောင်းချောင်းစပြီးတော့ဆွဲလိုက်မယ်ရပါပြီဆိုရင်တော့ကျွန်တော်အဲ့ဒီဝင်ရုံတွေကိုအဝိုင်းပုံစံဘဲဥပုံစံပေါ့ဗျာဘဲဥပုံစံပြန်လဲပြီးတော့မှပေါ်အောင်ဆက်လိုက်မယ်ဆိုရင်တော့ဒါဆိုရင်ကျွန်တော်ဒီအတွင်းဘက်က iron race စပြီးတော့မှရရှိလာမှာဖြစ်ပါတယ်ဒီနေ့ lesson video နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရတဲ့အချက်တွေထဲမှာမရှင်းတာသိကျင်တာထပ်ပြီးတော့မှနားမလည်တာမျိုးရှိရဆိုရင်တော့ဒီ video ရဲ့ comment အောင်ပါမေးတော်လို့ရပါတယ်ကျွန်တော်ရဲ့ channel ကိုကူးမဆပ်ပြီးရကြည့်ရှုနေတဲ့သူတွေပါတယ်ဆိုရင်တော့ subscribe button လေးကိုနှိပ်ထားပေးလို့ရပါတယ်ခင်ဗျာဗီဒီယိုကြည့်ရှုတိုင်းမှာကျွန်တော်ကပေးခြင်းလို့ဆိုရင်တော့နောက်ထပ် video တွေလည်းစောင့်မျှကြည့်ရှုပြီးတော့မှ notify bell လေးဖွင့်ပြီးတော့ VPN လေးဖွင့်ပြီးတော့ကြည့်ပေးလို့ရပါတယ်ခင်ဗျာကဲတော့နောက်ထပ် lesson video မှာပြန်လည်ပြီးတော့မှတွေ့ပါမယ်နောက်ထပ် lesson video ကတော့မျက်လုံးတစ်စုံနှလုံးစပြီးတော့မှတွေ့ပါတော့မယ်လူတယောက်ရဲ့မျက်လုံးကနှလုံးဖြစ်တဲ့အတွက်နှလုံးမှာဆိုရင်မတူညီတဲ့အလုံးအကြည့်တွေရှုထောင့်နေပေါ်လိုက်ပြီးတော့မှအိုင်ဘော်ရီဒီတိုင်းအိုင်ရစ်မျက်ဝန်းတွေဖြူပဲတွေပြောင်းသွားတဲ့ပုံစံတွေကိုဆက်လက်ပြီးတော့လေ့ကျင့်ပါမယ်တစ်လုံးကိုနားလည်အောင်လုပ်ပါတစ်လုံးလားမလဲပဲနဲ့ကျွန်တော်ဒီနှလုံးကိုဆက်ပြီးတော့လေ့ကျင့်နေဆိုရင်တော်တော်လေးကိုထပ်ပြီးတော့လဲွားလိမ့်မယ်ဗျာကျွန်တော်ဘယ်လိုပြောရမလဲဒီ anatomy class တကူတော်တက်ဖူရေပေါ့အဲ့မှာဆိုရင်လည်းအစားတော့ဒီလွယ်မယ်လို့ထင်တာဒါပေမဲ့မဟုတ်အဲ့နှလုံးကတော်တော်ကိုဘယ်လိုပြောနှလုံးကဗျာဒီနှလုံးတွဲသွားတဲ့ပုံစံကဗျာပထမတစ်လုံးချင်းမှာတော့ AC ပဲအတားရလေး luminescence နဲ့ကျွန်တော်တို့လေ့ကျင့်ပြီးသားမတ်သက်ဖြစ်တဲ့အတွက် AC ပဲပေါ့ငါလည်းလုံနိုင်တယ်ပေါ့ AC ပါအဖြစ်အဲတကယ်တည်းကကျွန်တော်တို့ဒီနှလုံးတစ်ခုကိုတွဲပြီးတော့မှအကြည့်ကို position မျိုး passport နဲ့လည်းဆွဲဆိုတော့မှတိုင်းစပတ်ဟုတ်တယ်ကျွန်တော်တို့မှတိုင်းဘက်ခဲ့တယ်ပေါ့နော်ဒီနှလုံးတွဲပြီးတော့မှလေ့ကျင့်ရတဲ့ပုံစံမှာတော့ဒီမျိုးနှလုံးကိုပဲ position မျိုးနဲ့ကိုယ့်အကူချပြီးတော့မှဆက်လက်ပြီးတော့ကြည့်ရှုလေ့ကျင့်ပါအခြေခံတရားမှတ်ချက်တွေကပထမဆုံးပတ်ဝန်းမှာပြောပြီးသားဖြစ်တဲ့အတွက်အဲ့ဒါကိုမကြည့်ရသေးဘူးဆိုတော့တော့တွားပြီးတော့ကြည့်လိုက်ပါအပဒုကတော့အစဉ်ပြေတာပြေတာရှိရင်တော့ comment မှာမေးသွားလို့ရပါတယ်။နောက်ထပ် lesson video မှာကျွန်တော်ရဲ့ creation တစ်ခုဖြစ်တဲ့ hour တစ်ခုတင်ပေးမှာဖြစ်ပါတယ်။အဲ့ဒါကိုလည်းစောင့်မျှော်ပြီးတော့ကြည့်ရှုအကဲဖြတ်ဒီကျင့်လို့ရပါတယ်ခင်ဗျာ။